ဇာရေးစရာရေးရှိဦးတောင်းရေးသားခဲ့သည့်စလုံးကြီးဦးစံရှာနှင့်တပင်ရွှေတီအီကြောက်စီတို့များပျောက်ဆုံးမှုလွန်ခဲ့သည့်ဇန်နဝါရီလကဝေလာမင်းသားမြန်မာပြည်သို့တိုင်ခမ်းလှည့်လာသည့်အကြောင်းပြုပြီးအစိုးရရုံများပိတ်သည့်အများသောမိတ်ဆွေတွေရဲ့ချင်းများသည့်ကြိုက်တရုပ်တို့ဖျားဖို့သွားကြလေသည်ကျွန်တော်နှင့်ဦးစံရှာလည်းကြိုက်တရုပ်ဖျားဖို့သွားရရန်ပြင်ဆင်သောနေတွင်ဦးစံရှာစီတို့ပင်စင်ချင်းချင်းဆရာ
ကြောင်းကိုအတော်တန်သိပြီးဖြစ်လေသည်လွန်ခဲ့သည့်စစ်ကြေးတွင်ဥပါဒ်သည်အီဂျစ်ပြည်မက်ဆိုပိုတေးနီးယားပြည်စာဒီတို့ကိုတွားရောက်၍ဗြိတိသျှအိန္ဒိယနှင့်မြန်မာပြည်မှစစ်သည်များကြီးတက်တခန့်ရာတွင်ကိုယ်တိုင်ပါဝင်ခဲ့သည့်စစ်ဘက်ဆိုင်ရာဆရာဝန်တို့ဦးလည်းဖြစ်လေသည်ထို့ပြင်အမျိုးသားတို့နိုးကြားထွားကြရန်အတွက်များစွာလိုလားသောပုဂ္ဂိုလ်တို့ဦးဖြစ်သည့်အတိုင်းအသိအပင်များထောင်ခြင်းကိုယ်တိုင်ဟောပြောဆုံးမဩဝါဒပေးလေရှိခြင်းအမျိုးသားတို့ကျန်းမာရေးအတွက်စာအုပ်များကိုစီရင်ရေးသားပူခြင်းစစ်တူရင်ထိုးခြင်းမှစ၍ရှေးစာဟောင်းများနှင့်ရှေးဟောင်းပစ္စည်းဝတ္ထုတို့ကိုအလွန်တရာမှလူလန်းသက်ခြင်းလည်းရှိသူတို့အုပ်ဖြစ်သည့်ပြင်စွန်တော်ချင်းကိုလည်းအနည်းငယ်ဝါသနာပါသူဖြစ်၍ဦးဆန်ရှာ၏နောက်ဆုံးတွေ့ဆုံစဉ်ခါကစွန်တော်ချင်းနေသရာတို့ကိုဆွေးနွေးတိုင်ပင်ပြောဆိုခဲ့ကြပါသည်ဥပဒကစွန်တော်ဆိုသည်မှာဝန်တွင်းညံပါမသာဖြစ်နိုင်သည်တင်ပြမရဟုပြောလျက်ဦးဆန်ရှာမှများစွာနှစ်သက်သဘောကျခဲ့သည်ထို့နောက်တွင်ပြန်ကန်နေနိုင်ဥပဒကကယ်ရေးမိမိသည်စွန်တော်အတက်တွင်အကျွမ်းကျင်ဆုံးသောပုဂ္ဂိုလ်ကိုလိုရှိစီခါတွင်ဦးဆန်ရှာကိုခေါ်ပါမည်ဟုပြောသွားခဲ့ပူလေသည်ထို့သောမိမိကိုလိုက်လာရန်အတွက်တညိုးပေးသဖြင့်ဦးဆန်ရှာမှမိမိအပျော်ပါအတွက်ဖျားဖူးတော်မူရေကိုပယ်ဖျက်လိုသောစိတ်ဖြစ်နေသည်ကိုကျွန်ုပ်ရိပ်မိသည်နှင့်ဘယ်နဲ့လဲဦးဆန်ရှာ၏ကျွန်တော်တော်ပြကြအောင်မလားဘယ်ကတန်ကျိုးလဲဥပဒကစီကအမြန်လာဖို့မှားတဲ့တန်ကျိုးစားပဲဗျကိုသိမအဲ့လူယူမသိဘူးလားတော်တော့ကကျွန်တော်အိမ်ကိုလာလဲပြီးတော့ကျုပ်ကိုချီးမွမ်းသွားသေးရလေ။ဟောသိပါတယ်ဗျ။အလင်းမြန်လာဖို့မှာလဲဆိုတော့မလိုက်မသွားရင်ဘယ်ကောင်းမှမလဲ။အလုတ်အရင်ပျော်ပွဲရှင်တော့ဆိုသလိုခမောင်းနဲ့ဆိုင်တဲ့အလုတ်ဆိုတော့ဗျအမြန်တော့ပဲတော်ပါလိမ့်မယ်။ဟုတ်တယ်ဗျကိုသိမ့်မောင်ကြီးပြောနေကြနေရုံပဲ။ဒီနေ့နေ့နဲ့17နာရီထားနေလိုက်ကြဆိုဗျ။အခုက17နာရီရှိပြီ။တက္ကစီစည်းစာခေါ်လိုက်ပြီးတော့ကိုသိမ့်မောင်ကလိုက်မယ်မဟုတ်လား။မောင်ရန်ထားရဲ့လိုက်ကြမဲ့အဖော်တွေကကောင်းအောင်နဲ့ကျုပ်ကတော့ချက်ချင်းပဲတော်ပြရစီဗျဦးဆန်ရှာကြီး။ဘယ်နဲ့လဲဗျဖြစ်ရလား။ဖြစ်ပါလေပြောကိုသိမ့်ပါဦးကျုပ်တို့လည်းတွားလိုက်ပါမယ်အင်္ဂါခိုင်းတဲ့ကောင်တွေကသာကြည့်ပြီးတော့မှားထားခဲ့ပြီတော့ဗျာကျွန်တော်လည်းတက်စီစီးကိုဖုန်းဆက်ခေါ်ယူပြီးနောက်မကြာမီပင်လှပတော့တက်စီအသစ်စီးရောက်ရှိလာ၍ကျွန်တော်နဲ့ဦးဇန်ရှာတို့သည်မီတာပူတော်တို့ထွက်လာခဲ့ကြတော့သည်ဦးဇန်ရှာသည်ဒုတိယတန်းတွင်စီး၍စနေနေ့ထိုးတော့ခန်းနိုင်မီတာလည်းထွက်ခေါ်တော့သည်နေကျွန်တော်လည်းနှုတ်ခွန်းဆက်သပြီးနောက်အိမ်သို့ပြန်လာခဲ့သည်နောက်တစ်နေ့တွင်မန္တလေးသို့ဦးဇန်ရှာရောက်ရှိတော်သောအခါတွင်ဦးတော်ဝင်တဲ့ငယ်တယောက်ကလာ၍ကြိုဆိုပြီးလင်ဥပါထက်ဤနေသို့ခေါ်ဆောင်သွားလေသည်ဥပါထက်ဤအိမ်မှာအမောက်တော်ပြတဲ့နေမင်းမွေတွင်ဗန်းမီမျိုးတို့နှင့်ဆိုင်ပြထားသောဝင်းချံကြီးတွင်ကျုံးဘတ်တို့မျက်နှာမူလျက်တည်ရှိလေသည်ဦးဆန်ရှာသည်ခန္ဓာ၏ဥပါထက်သည်အိမ်ဝန်းကထွက်၍ခီဦးကြိုဆိုပြုပြီးနောက်မိမိဘဲအကြောင်းကြောင့်ဦးဆန်ရှာကိုမှားသည့်အကြောင်းမပြောမိပင်ရေမိုးချိုခံ၍မနှက်စာတမင်ကျွေးမွေးနေတော်သည်တမင်းစားသောပြီးနောက်ဦးဆန်ရှာကိုအေဂန်တွင်းသို့ခေါ်ဆောင်သွား၍စစ်လေး secret ကွန်ဆေးတစ်ဖက်တို့ကိုအစီကံတယောက်ကရိုသေစွာရှေ့၌လာချ၍ဇင်းရင်းလေးစီကိုမိကြီး၍တောင်းရင်းနေဥပါထကဦးဆန်ရှာအပေကြောင့်တန်ရုံရပ်၍ခေါ်သည့်အကြောင်းကိုပြောပြလိုက်တော်သည်ဦးဆန်ရှာ၏ကျိုးကူခေါ်တဲ့အကြောင်းကဒီလိုပြအတော်တော့ထူးခြားရှုပ်ထွေးတဲ့ကိစ္စတစ်ခုကျုပ်မှကြုံတွေ့နေရတယ်ရှေးမင်းသားများဆောင်ရွက်ရှိတဲ့ကြောက်စီငွေတစ်မြောင်တစ်ခုကကျုပ်လောက်ရောက်မှရှိခဲ့တယ်ဗျကျောင်းများနဲ့ငွေတသက်ကြီးကိုပဲအဖိုးများစွာထိုက်တန်ပါတယ်ရှေးအောင်ပြည်စီဆိုတော့ဖုံးဖြတ်နိုင်အောင်တက်ပါလေ။ဘာကြောင့်လဲဆိုရင်တောင်ကူမှာတပင်ရွှေဒီစုမှုအုပ်ချုပ်မင်းလုံးစင်ခါကတပင်ရွှေဒီမင်းရကိုယ်တိုင်ကန်ရေးရှိတဲ့တပြောင်ဖြစ်တယ်ဆိုတော့ရောလုံးတဲ့အထောက်ထားတွေလည်းရှိတယ်ဗျ။ဘကူမျိုးကိုတပင်ရွှေဒီကြီးတက်လာစင်ကကြင်ခဲ့ရမှာကောက်ရောက်ခဲ့တဲ့မြောင်လို့လည်းသိရတယ်ဗျ။ကျုပ်တို့ဘိုးဘွားတွေကလည်းဘကူမြေသားစားကြီးဆိုတော့ဒီလိုမျိုးသူတို့တည်းရောက်ရှိနေပြီးတားစီမြည်ဆက်ဆိုလို့တလက်ကတလက်ပြောင်းလာတာကနေနောက်ဆုံးကျုပ်လက်ထဲကိုရောက်လာခဲ့တာဗျ။တအိန်တယိုးတာသောမှာထုထားတဲ့ရုပ်လုံးပန်းများဟာအင်မတန်သေသက်လိုနှစ်သက်ဖွယ်ကောင်းလာပါတယ်။တကြောနဲ့ပရင်စရာအချို့ကိုပြကြည့်တော့လေထုထားတဲ့ပန်းရုံလုံးတို့ကိုထောက်ရင်တပင်ရွှေတိတကဖြစ်တယ်ဆိုတော့ယုံမဝေရမရှိပါဘူးလေ။ဟုတ်တယ်မဟုတ်ဘူးဆိုတော့ဘယ်သူမှအသေးချောင်ပြောနိုင်ကြဘူးပေါ့လေ။တော်တော်အဲ့ဒါကတော့အခုရေးမှအကြောင်းရင်းအမှန်မဟုတ်ပါဘူး။ရှေးအောင်ဆိုတော့ကတော့ဘယ်သူမှတော့မငြင်းနိုင်ပါဘူး။ကျုပ်ကတော့အဖုံးဖြစ်နေတဲ့အရာဝတ္ထုလိုသဘောထားပြီးနေ့စဉ်လိုပဲတက်တာတွေကထုတ်ပြီးကြည့်မိပါလေ။အရင်ခုနှစ်ရက်ထိတက်တာတွေမှရှိသေးတယ်အခုပြောင်းနေတဲ့ဦးဆန်ရှာကြီးထိုးကောင်းရင်ဦးဆန်ရှာကဥပဒေစကားစားလိုက်တဲ့ကဒီလိုမျိုးပြောတဲ့အကြောင်းပြောရမယ်ဆိုတော့ကျုပ်ကသိပြီးသားပါဗျာအေးဗျာပြောက်ပုံကတော့အတော့ကိုထူးဆန်းတဲ့ကျုပ်ပြုံတွေ့တဲ့အောင်ဖြစ်ရပါတယ်
ဟိုနေ့ကကျတို့အိမ်မှာဖျောက်ကူးစုပူဇော်နဲ့မိတ်ဆွေတင်ခါမျိုးကိုဖိတ်ခန္ဓာပြုပြီးမိုးကြွေးအိတ်ခံပါတယ်ဒီတော့ကျုံမိတ်ဆွေတို့ဦးဖြစ်တဲ့မြန်မာကျောက်စာဝင်ဟောင်းဦးစိုးလည်းလာတယ်ဗျအထူးသဖြင့်ထက်နိုင်ငံတွေမှာနှစ်ပေါင်းများစွာနေထိုင်ခဲ့ပြီးကျောက်စာဝင်ဖြစ်တဲ့ရှေးစာဟောင်းတွေမြန်မာမြို့ဝင်တွေရှေးဟောင်းပစ္စည်းတွေကိုအကြိမ်ကြိမ်တူးဖော်ပြီးရာဇဝင်အခြေမြစ်တွေကိုစစ်စစ်ရှာဖွေနေတဲ့သူဦးပေါ့ဗျကျုံမိတ်မှရတောင်းတဲ့ကလည်းသူတို့အိမ်ကိုမကြာခဏသွားတယ်ဗျသူတို့ကလည်းကျတို့အိမ်ကိုမကြာခဏလာတယ်တဦးနဲ့တူအတော်ပဲခင်ကြတော့ပေါ့ဗျဒါနဲ့ကျုပ်ကလည်းဦးစိုးကိုကျုပ်စုဆောင်ခဲ့တဲ့ရှေးဟောင်းပစ္စည်းတွေကိုတိတားထဲမှာဟိုနေ့ကဖွင့်ပြမိတယ်။သူကလည်းအချားပစ္စည်းတွေအတွက်ငွေရမြောင်ကြီးကိုသဘောကျလို့ကန်ကြည့်တာပေါ့လေ။အဲဒီအခါမှာအချားဧည့်သည်တွေကလည်းဝိုင်းကြည့်ကြတာပေါ့။ကျုပ်ကလည်းတမြောင်နဲ့ပတ်သက်တဲ့ရာဇဝင်ကိုပြောပြတော့အားလုံးပဲနားဆိုင်ပြီးထောင်နေကြပါတယ်။အားရပါးရကျုပ်ရဲ့ရှေးဟောင်းပစ္စည်းတွေကိုလည်းကြည့်ကြတယ်ဗျ။အဲဒီနောက်ဦးစိုးကတမြောင်ကိုကျုပ်လက်ကိုပြန်အပ်ပြီးပရိသတ်တွေကလည်းထွက်သွားကြတယ်ဗျ။အတော်ကလေးကြောင်ရတတကိုတမခက်မိရကိုသတိရတာနဲ့ကျုပ်ခန်းထဲကိုပြန်သွားတော့ဦးစိုးကတမြောင်ကိုကိုင်အစိအစဲကြည့်ရကိုတွေ့ရတယ်ဗျ။ဦးစိုးလည်းကျုပ်ကိုမြင်တော့ဘလို့မှသဘောမရှိဖို့အကြောင်းရှေးဟောင်းရာဇဝင်နဲ့ပတ်သက်ဆက်နွယ်နေတဲ့ဓာတ်ဖြစ်တဲ့နဲ့သူကြည့်လို့အားမြင့်နေတဲ့အကြောင်းစီးပြီးပြောပြတယ်ဗျ။ကျုပ်ကလည်းဦးစိုးသဘောကျတဲ့ပစ္စည်းကျုပ်မှရှိလို့ဝမ်းသာတဲ့အကြောင်းသဘောရှိကြည့်နိုင်ပါတဲ့အကြောင်းပြောပြတဲ့အခါမှာကျုပ်သမီးတယောက်ကခေါ်လာနဲ့ကျုပ်လည်းအခန်းထဲကထွက်လာရတယ်ဗျ။ဒါနဲ့ကျုပ်ကတတော်ကိုသတိမရနိုင်ပဲနဲ့အဲဝုတ်ကြေအောင်ကြောက်ရွံ့လာတဲ့အဲ့သမီးကိုအိတ်ခံကြိုးပမ်းနေလို့နောက်တစ်နေ့မနေ့ကျတော့မှသတိရလို့အခန်းထဲသွားပြီးတတော်ကိုကြည့်တဲ့အခါမှာကျုံနှစ်ရှည်လည်းမထိုင်သင့်ခဲ့တဲ့မြောင်မရှိအောင်မသိရလို့အလွန်အံ့အားသင့်ပြီးစိတ်ထဲမှာချမ်းသာဖြစ်ရတဲ့ဥစဉ်ရှာရင်တမြောင်ကိုခုထိမတွေ့သေးဘူးဗျအဲ့တော့ကြောင့်မို့ဥစဉ်ရှာကိုကျုံမှောက်ယူရတာပဲခမရပြောလို့တမြောင်ကိုအရှာတော့ခိုင်းပြီမဟုတ်လားဟုတ်ပါတယ်အရှာခိုင်းယူတော့ပါပြီဒီတမြောင်ဘလို့များဖြစ်တော်တယ်ဆိုတာကိုသိရအောင်လို့အချားလေးလမ်းလေးတုံးပြီးလုပ်သေးတယ်မဟုတ်လားဗျကျွန်တော်တွေ့ပြီးသလောက်မေးကြည့်တာပါကျုံလည်းတွေ့ပြီးသလောက်ဗျအကြံပေါ်နဲ့လောက်တာပဲဗျနှုတ်ပြမဲ့မရခဲ့ပါဘူးဦးဘထက်ကဒီမြောင်ကိုလူခိုးသွားရလို့တော့မုတ်ချယုံကြည်နေမှလို့ကျွန်တော်သဘောရတယ်ဗျ။ဘယ်နဲ့ပါလဲ။မှန်ပါတယ်ဗျ။ယုံမောင်းတန်တရားနည်းနည်းမှမရှိပါဘူး။အမှန်ကိုလူခိုးတာပါပဲ။ဒါဆိုရင်တကူကဘသူကဖြစ်လိမ့်မယ်ဆိုတာကိုထင်တဲ့လူများရှိသလား။အေးရှိရပါဗျာဦးစင်ရှာကြီး။ဘသူ့အမြင်ယုံတင်ကရှိပါသလဲ။ဥစ္စာပြောငရေရော့ဆိုသူတို့ပဲဗျ။အပြောတော့ချက်ချက်ပဲဗျ။ဘသူ့မှာကျုပ်ကအပေါ့ဆောင်နဲ့နှိမ့်ချခြင်းမလုပ်ချင်ပါဘူး။လုံလောက်တဲ့အကြောင်းတည်းမရှိပဲတော့ဘသူ့မှာတကူလို့မယိုးချင်ပါဘူး။ကျုပ်ပြောတော့ကိုကြားပြီးတော့မှဥစဉ်ရှာကလည်းထင်မြင်ချက်ပေးနေစရာလမ်းရှိပါတယ်။ဘလို့ထင်မြင်ချက်ပေးနေစရာလမ်းရှိတယ်။ဘလို့ထင်မြင်သဘောရတယ်ဆိုကိုပြောစေလိုပါတယ်ဗျ။ဟုတ်ပါပြီ။ပရမဘယ်ခမားကစပြီးတော့ဘသူ့ကိုမတင်ကရှိရဆိုကိုအမေ့ရှိပါလို့ပြောလိုက်ပါတယ်။ကောင်းပြီဥစဉ်ရှာကြီး။ကျောက်စာဝင်မင်းကလွှဲတော့ဘသူ့ကိုမှကျုံမဆုပ်ဆွဲလို့ပါဘူး။ဒါကိုပဲပြောစရာရှိပါတော့တယ်။အေးလေဖြစ်ဖြစ်ပုံအကြောင်းအရာကိုထောက်ချင်တော့ခမားဆုပ်ဆွဲတဲ့အတိုင်းဟုတ်မှန်စရာရှိပါတယ်။ဥစဉ်ရှာအဲ့လိုပြောတော့ကျုပ်သဘောကျတယ်ဗျ။တို့တို့ဥပဒကလင်းမြစွာပြန်ပြီးပြောလေသည်ရာဒူးကုံရဲ့မျိုးကုံကိုစောင့်ကြည့်ခြင်းအပြင်ဖြောင့်မတ်တည်သောပုံကိုယ်တူဖြစ်သည့်တိုင်တိုင်းကျော်ပြည်ကျော်ဂုံသည်ရှိသည့်လူကြီးဖြစ်သူကျောက်စာဝမင်းဦးစိုးကမိမိပိုင်ပစ္စည်းကိုခိုးယူသည်ဟုတင်ပေါ်ဖြစ်လာသည့်အခါတွင်ဥပဒထွက်မည်သို့စိတ်မကောင်းဖြစ်နိုင်စရာရှိသည်ကိုတွေးကြည့်လျင်သိနိုင်စရာအကြောင်းရှိလေသည်သဘောကျရဆိုတော့ဟုတ်ပါရဲ့ဗျာတို့တို့မယ်ဆွဆွဲတဲ့အတိုင်ဟုတ်မှန်စရာရှိရလို့ကျုပ်ကပြောဤမယ်ဥပဒထွက်အထင်မှားရလို့ကျုပ်ပြောလိုပါရဲ့ဗျာဘလို့ပြောရလဲပြောဆန်ရှာကြီးဘလို့ထင်ပါဦးမလဲဒါကဘယ်ပြောခင်မှာခင်ဗျားကိုကြုံပေးပြစီဦးအကျွန်တော်တရားကိုဥပဒကဘသူကိုမတင်ကောင်းလို့ပြောမိသေးလဲဗျာတယောက်ကဘာမှမပြောယူပါဘူးတယောက်မှကဘာမှမပြောယူပါဘူးဓမြောင်ပြောပြီးကလေးကရောကြောက်စော်ဝင်မင်းကိုတွေ့ပါသေးလားတွေ့တယ်ဗျာဆန်ရှာကြီးဘယောက်ကုစုကြွေပြီးနောက်နှစ်ရက်လောက်ကြာတော့ဦးစုနဲ့သူ့အသားမရတွေလာကြသေးတယ်ဗျာအဲ့ဒီတော့ကဗျာသူ့မူရကမတင်ကောင်းစရာရှိသလားမတင်ကောင်းစရာဘာမှမရှိဘူးဗျာလူချင်းအင်္ဂါနဲ့ညီစွာတိမ်မွေးတဲ့မူရောက်ကိုမြင်ရပါတယ်။ဒါပေမဲ့ခမားကဥဆိုးကိုပဲမတင်ကဖြစ်နေသေးရဲ့ပေါ့။ဝမ်းတော့နေပါယူဆန်ရှာကြီး။ကျုပ်ကတော့သူ့ကိုမဆုဆွဲချင်ပါဘူးဗျာ။ဒါပေမဲ့အကြောင်းဖြစ်တာပေါ်ကသူ့ကိုဆုဆွဲဖို့ဖြစ်လာခဲ့တာပဲဗျာ။ဟုတ်ပါပြီဗျာ။ဒီလိုမျိုးကိုခိုးယူလာရအောင်ဖြစ်ရမှာသူ့မှာဘလို့သဘောရှိရလို့ထင်ပါလေဗျာ။သူငွေရဖို့အတွက်နဲ့တော့ဘယ်လိုနည်းနဲ့မှသူ့ကိုသူ့ကိုအဖြစ်ခံမှသူမဟုတ်ဘူးဆိုတော့ကျုပ်ကယုံကြည်ပြီးသားပါပဲဗျာ။ကျောက်စာဝင်မင်းကဒီလိုမျိုးကိုဘလောက်သဘောကျနေလဲဆိုတာဟိုနေ့ကလူကလည်းလက်သွားတော့စိတ်ကမချုံနိုင်ပဲဖြစ်သွားတာနေမှာပေါ့ဗျာဘလို့သဘောနဲ့ကိုယ်လိုထင်ပါတယ်လို့ကျုပ်ကမေးတယ်ပေါ့ဗျာဒါတော့အသက်လိုချင်တဲ့စိတ်ရှိလို့နေမှာပေါ့ဗျာဥပဒေကျွန်တော်မိကုံကောင်းသဘောပေါက်တယ်လို့ထင်တယ်ဗျာကျွန်တော်ထင်မြင်ချက်ကိုရှင်းပြပါမယ်ဦးစိုးဆိုတဲ့ပုဂ္ဂိုလ်ကမြမာပြည်မှာမဟုတ်ဘူးဗျာအချို့တိုင်းပြည်တွေမှာတော့ကုန်သတင်းပြန့်နေတဲ့လူကြီးတယောက်ဖြစ်ပါတယ်ပကံမျိုးနဲ့ပြည်မျိုးအနီးမှာတူတူဖော်လို့တိမ်မျိုးနေတဲ့ရှင်းအောင်ပစ္စည်းများရလို့အတော်နာမည်ရလိုက်ပါတယ်။တမြောင်ကိုတူထားလို့ရှိရင်ဘသူကမှလည်းသူပြောင်းဝင်မှာမဟုတ်ဘူး။ဘာဖြစ်လို့လဲဆိုတော့ရထားတဲ့ပစ္စည်းကလည်းတာဝန်ကျမှာမဟုတ်ဘူး။
ပြီးတော့ဥပါရစီကခုခဲ့တဲ့ပစ္စည်းဆိုတော့မကြခင်မှာပေါ်ဟောကမှာပဲဒီတော့ကျောင်းဆောင်ဝင်မင်းမှာမိမိကလွယ်ရင်ဘယ်သူမှမရအောင်ခိုးထားတဲ့ပစ္စည်းကိုဖွက်ထားရမှာပဲတကယ်လို့သူကွယ်လွန်သွားခဲ့တယ်ဆိုရင်လေသူ့ပစ္စည်းရတဲ့ဒီမှာခိုးရပစ္စည်းကိုတော်တွေ့ခဲ့ရင်ခဲရီသမ ्या သေးရကြဆိုသူပဲဗျမသေးရင်ကနာမည်ကောင်းရသမ ्या အချင်းကြီးအဟတ်သက်ဖြစ်ပြီးကျန်ရခဲ့တဲ့သားသမီးရဲ့ကိုယ်ကိုလည်းညှို့ငယ်စီမှာမှန်မယ်ဒါကြောင့်ဥပါရကိုကျွန်တော်မေးချင်တာကဦးစိုးဟာမိမိနာမည်ကောင်းတဲ့အပြက်ခံမိမိတာမယာဆွေမျိုးကိုစီကောင်ကိုလည်းညှို့ငယ်စီမဲ့ဒီခိုးဝချင်းကိုပြုမယ်လို့ဦးကအထင်ရှိပါသလားစိတ်နှောလို့တောင်မဟုတ်ရင်ရာဇဝမှုကိုကျုံနေတဲ့မှာအကြောင်းရင်းခံတော့ရှိရကြည့်ပဲဗျပြည်မှုခုကိုစုံစမ်းရမှာပထမအကြောင်းရင်းခံဘလို့သဘောလဲဆိုတာစစ်စစ်ရှာဖွေရပါတယ်ဦးစိုးရဲ့သဘောကဘာလဲတွေးကြည့်ပါဗျတသက်ပစ္စည်းကိုရောက်လို့ပိုင်လို့မဟုတ်တရားဘူးဗျခဏတော့စိတ်ထဲမှာအဲ့လိုဖိုးတံကိုရှင်းအောင်ပစ္စည်းဖြစ်လို့လူရင်းစိတ်တော်ဖြစ်မှာပဲလူစိတ်ကစိတ်ငြိမ်မကောင်းမှုကိုကြံစည်အောင်မိတာအမှန်ပဲလေဒါပေမဲ့စိတ်ထားကြီးမင်းတဲ့ဂုံကြီးရဲ့လူတစ်ယောက်ကဒီလိုခုမှုကိုကျူးလို့မဟုတ်စိတ်ကူးလိုက်မယ်ဆိုတာနေနေလေးမှကြုတ်တွေးလို့မရပါဘူး။ဤကဲ့သို့ဥစဉ်ရှာကရှေးတရားစွာရှင်းလင်းပြသောအခါတွင်ဥပါဒကအတွေ့ရကြပြီးနောက်မဝေခဲဟန်လက္ခဏာရှိရသည်။ဥပါဒမှာမိမိကိုယ်တိုင်ကမြင့်မြတ်တည်ကြည်သောဆဲရှိသဖြင့်ဥဇိုးကဲ့သို့နမထင်ရှားသောလူကြီးတစ်ယောက်ကမကောင်းသောမှုကိုကျူးလွန်သည်ဟုထင်ရမှဥပါဒအတွက်ခက်ခဲနေတော်သည်။သို့တော်လည်းအကြောင်းဖြစ်ပေါ်ပုံလုံးစုံကိုကြည့်ရှုပြန်သောအခါတွင်ဥဇိုးကလွယ်လင်အကြောင်းသူတဦးတစ်ယောက်မြထုံကရမြောင်ကိုယူနိုင်ရန်အတွက်လမ်းမမြင်ရကအမျိုးမျိုးပုံပုံတွေးကြည့်ရေးဆိတ်ချုပ်သည်နှင့်သမင်ကိုနောက်သို့လန်လျက်နှစ်ဖူးကိုလည်းနှင်းပုတ်လျက်လျက်ဥပါဒကပြောပြသည်မှာဥဇန်ရှာ၏ကျုံလဲတွေးကြည့်ရတဲ့အတိုင်းဥဇန်ရှာကိုပြောတာအားလုံးအမှန်တည်းကြီးပဲဗျာသို့တော်ဥဆိုးမယူဆိုရင်ဘသူကအဲ့တပြောင်ကိုခိုးယူသွားမှာလဲဗျာဒါတို့တော့ကျုပ်အခုမဖြစ်နိုင်သေးဘူးအပေါ်ရန်ကားတို့ဖြင့်အဖြစ်ပြအကြောင်းအားအားလုံးကိုကြည့်တော့ကြောက်စားဝင်မဲ့တခုဖြစ်နေတာပဲတို့ပေမဲ့တရားတော်ကဒီအကြောင်းအရာကိုသိလို့ဥဆိုးပုံမှန်သာဆွဆွဲစရာရှိရဆိုပြီးတပြောင်ကိုခိုးယူနေခိုးနေတာပဲဗျာအဲ့လိုကောင်ဖြစ်နေမလားကျုပ်ကတော့အဲ့လိုပဲထင်တာပဲဗျာဦးစံရှာကျုပ်ကိုစိတ်ချစိတ်ချရှုံအောင်လုပ်နေပြန်ပြီဗျာဒီဒီမြောင်တခြားလူကဘာလို့ခိုးပြရမှာလဲဗျာဥပါဒေခမရဆုံးချင်းဝါသနာပါရဆိုပေမဲ့လေအများကြီးလူတွေတော့ကျွန်တော်ထင်တယ်ဗျာခမရရဲ့တမြောင်ဟာကြောက်တယ်စီထားတဲ့အပြင်ဝေသားသက်သက်နဲ့ပြုတ်ထားလို့အဖို့တော်ထိုက်တယ်ဆိုလို့ဗျာဟုတ်ပါတယ်ဗျာကောင်းပြီဥပါဒေဒီဒီမြောင်ဟာရှေးကတမြောင်ဖြစ်စီအခုကတမြောင်ဖြစ်စီဗျာဖူထဲမှာထဲ့ကြို့လို့ရှိရင်ငွေဟောင်ငွေပဲဖြစ်နေမှာမဟုတ်လားဓမြောင်းအယူနဲ့ဓမြောင်းအိမ်ကကြောက်တွေကလည်းအဘိုးတန်နေဆိုတော့ဗျာရောင်းမစားရဘူးလားအလိုဖျားကြီးခမရပြုံးလို့တော့အဲ့လိုမှဖြစ်ပါစေနဲ့ဗျာအဖိုးဖြတ်နိုင်လောက်အောင်တန်တဲ့ရှေးရာဆိုရင်လည်းအဆက်အသွယ်ပစ္စည်းကိုဒီလိုရောင်းစားလို့ဘယ်လိုလို့50ပဲရအောင်ပေါ့ဗျာလူမန်သခိုးဆိုတော့ဥပတ်တယ်သူတို့တုံးဆွဲဖို့ရရင်ပြီးရပါပဲဓမြောင်းကြီးဘက်တော့ပဲရောင်းမှာမလဲမပေါ်နိုင်အောင်ချွတ်ပြောင်းမှရောင်းမှာပေါ့ဗျာပြောပြစီတော့ဗျဥစဉ်ရှာမျိုးမျိုးအကြောင်းပြကြီးပြောလို့မဟုတ်ကျုပ်မှာစိတ်မကောင်းတာဖြစ်ရတယ်ဗျဒါပေမဲ့ခမရပြောလို့မယုံကြည်နိုင်သေးဘူးဖြစ်နေတယ်ဒါဖြစ်ရင်ဥပါဒကဥဆိုးကိုပဲတခုလို့စွဲနေတာပေါ့လေသူတို့ပြဥစဉ်ရှာကြီးခမရဘလို့ပဲထင်ပေမဲ့ကျုပ်ကတော့ဥဆိုးပဲယူရလို့ထင်တယ်ဗျတခြားလူကတော့မထင်တတ်ပါဘူးဟုတ်ကဲ့ပါဗျကျုပ်ကတော့ဘသူကမှထင်တယ်ဆိုတော့ပြောနိုင်တဲ့အတွက်ဘလို့မှသဘောမရှိပါနဲ့သဘောမရှိပါဘူးဥစဉ်ရှာကြီးဘလို့လို့ရှင်တယ်ဆိုတော့ဒါပြောပါဗျကျောက်ခမရဧည့်သည်အနေနဲ့ဒီမှာ၄ငါးလောက်နေပါဦးမယ်။ဝမ်းသာပါတယ်ဦးဆန်ရှာကြီးနေပါနေပါဗျာ။ဒါပေမဲ့ကျောက်ကဘာလုပ်ကင်စားတဲ့ဘာအတွက်မန္တလေးကိုရောက်လာလဲဆိုတော့ခမရရဲ့အိမ်သူအိမ်သားတို့ကအခိုင်းစေအားလုံးကိုပါနည်းနည်းလေးမှမသိစေဖို့သာသတိပြုစေလိုပါတယ်။ဒါကိုတော့စိတ်သာချပါဗျာ။ကျောက်တော်ဝင်ရှိပါစေဘယ်သူမှမသိစေရပါဘူး။တမျောင်မျောင်ဆုံးတဲ့အကြောင်းကိုတော့ဘယ်သူတွေသိပြီးသွားပြီလဲ။ဒါကိုတော့ဘယ်သူမှမသိစေသေးပါဘူး။ကျောက်မရသားသမီးများပဲသိကြပါတယ်။ဒါဆိုတော့တော်ပါသေးရဲ့လေစုံစမ်းလို့ရစရာအကြောင်းရှိပါသေးရဲ့မူလပရမဖြစ်ပုံကိုလိုက်ပြီးစုံစမ်းရမှာပဲဗျာကျိုးကတော့ပြင်ရပါလေဦးမလို့ထင်ပါတယ်ဥပတ်ထည်ဦးစံရှာစူးစမ်းလိုက်မယ်လို့မျှော်လင့်ပါတယ်ဗျာဒီလိုမျိုးဆုံးပါထက်ဗျာငွေ9000ဆုံးတော့ကိုကျိုးကခင်ရင်သေးတယ်ဗျာကျိုးအိမ်မှာဘာမှအားမနာနဲ့ဦးစံရှာသဘောရှိသူကိုနေနိုင်ပါလေဒီလိုမျိုးကိုပြင်ရအောင်လုပ်ပေးနိုင်မယ်ဆိုတော့ဗျာခမရကျေးဇူးကိုဒီတက်မှာဘရုံးကကြုံမိမှာမဟုတ်တော့ဘူးဗျာထို့နောက်တွင်ဦးစံရှာသည်ဒဂိုရဲအခန်းသို့ရောက်တွင်ဥပါထက်ပြောသည့်အတိုင်းအမှုတော်အမှုတော်တို့ကိုတဖန်ပြန်ပြီးတွေ့တော်ဆင်ခြင်းလျာအထူးသဖြင့်ဦးစိုးသည်နောက်ထောင်လျက်ရှိသောပရိသတ်တို့ကိုနှစ်သိမ့်စေသောကမိမိတွေ့ခဲ့ပူသောရှေးဟောင်းပစ္စည်းထူးဆန်းသောအကြောင်းများပြောသည့်အချင်းအရာကိုဆင်ခြင်းကြည့်မိသည်ထို့နောက်ဤသို့ပြောပြနေစဉ်တွင်မြည်သူမြူဟာရှိကြသည်ကိုဥစဉ်ရှာသည်သိရသောစိတ်ဖြစ်ပေါ်လာသည့်ဖြင့်တဖန်ကြောက်စာဝင်တယောက်တည်းသမျှကိုကန့်ကြည့်နေစဉ်အင်းရှင်ဥပါထက်ဝင်လာ၍အမှုရာပြပုံကိုလည်းဆင်ခြင်းကြည့်မိပြန်သည်တို့တို့ဖြစ်ပြီးနောက်တမျောင်းလည်းပျောက်ဆုံးသွားလေသည်
ထုံးတော်တမျိုးကိုကြောက်စာဝင်ဟောင်းဦးစိုးပင်ယူသည်ဖြင့်ကခိတခဏများစိတ်မောက်မားခြင်းကြောင့်ဖြစ်နိုင်ပြီသည်အဘဲကြောင့်ဆိုသောတပံပြောင်း၍စဉ်ချင်းသတိပြုမိသည့်အခါတွင်မိမိပုံ၌မယုံသင်္ကာစွဆွဲစရာရှိမည်ကိုသိရမည်သောကြောင့်ဖြစ်သည်စွဆွဲခြင်းခံရမည်မှာလည်းမလွဲဧကံပင်ဖြစ်ပေမည်ထို့ပြင်ဦးစိုးပင်သကုံးဖြစ်သည်ဆိုရင်ဦးစိုးသည်၎င်းတို့မျိုးကိုမိသူကိုများပြောင်းဝင်မည်မဟုတ်ချေမိမိကလွဲရင်အချားမိသူများမှမြင်နိုင်အောင်ကျောက်စီတားကိုလုံးလုံးစွာသစ်တော်တွေမှာတောက်ခတ်ရထားမည်ဟုဥဇန်ရှာကတွေးထင်မိသည်။ဥဇန်ရှာမှာနာမည်ကြီးဆုံးလူစုသူခိုးများကိုကျိန်ပန်များစွာဖမ်းခဲ့ပူသောလေ။ဥစိုးသည်မိမိကုံဒီကိုအပြတ်ခံ၍ပစ္စည်းကိုတည်တဆဲယူထားမည်ဟုအနည်းငယ်မြာယုံခြင်းမရှိသောကြောင့်ယခုမှတွင်များစွာဖြင့်အခက်အခဲတွေ့ခဲ့ရလေသည်။သို့သောဥစိုးနှင့်ကိုယ်တိုင်တွေ့မှသာလေအဖြစ်မှန်ကိုသစ်တော်ထင်ရှားစေမည်ဟုစိတ်ပိုင်းဖြတ်သည့်အတိုင်းဥစိုးနှင့်တွေ့ရအကြံဖြစ်လေသည်။နောက်နေ့တွင်ဥဆန်ရှာကဥဆုံးတွင်တွေ့ပြီးမိတ်ဆွေဖွဲ့ပရန်ဥပဒတအားပြောလျာဥပဒတကလည်းတွန်းနိုင်ပင်ဥဆန်ရှာကိုခေါ်ဆောင်တော်တော်သည်ဥဆုံး၏အင်းသို့ရောက်တွင်ဥပဒတသည်ဥဆန်ရှာကိုဥဆုံးနှင့်မိတ်ဖွဲ့ပေးလေလေဥဆန်ရှာကမန္တလေးမြို့သို့တစ်ခါတစ်ခေါက်များမရောက်ဘူး၍အလဲပတ်လာသည့်အကြောင်းများကိုလည်းပြောပြလေသည်ဥဆုံးသည်အလွန်တရာဖော်သောပုဂ္ဂိုလ်ဖြစ်ရကဥဆန်ရှာနှင့်စကားလက်ဆုံးကြား၍ထွေရလေးပါပြောကြားနေသောကြောင့်အတော်ပင်ညံ့နေသွားခဲ့လေသည်ထို့သောစကားပြောခြင်းအပြင်ဥဆုံးသည်အယူမသိကြောင်းစကားချီတင်ပြောရင်လည်းအကျိုးပြစ်ကိုစည်းစိမ်ရှာဖွေ၍နေရာကြားပြောဆိုနိုင်သဖြင့်ပညာရှိဖြစ်သည့်အကြောင်းတမောင်ရင်းနှင့်ပြည့်စုံသောလူကြီးတယောက်ဖြစ်ကြောင်းများကိုဥဆန်ရှာသည်ကောင်းစွာသိရှိခဲ့တော်သည်။ဘာသာမျိုးမျိုးကိုလည်းတပြောင်နားလည်သဖြင့်ပြိုင်ပွဲမရှိအောင်ပင်ဖြစ်လေသည်။ရင်းငယ်သို့အမျိုးမျိုးပုံပုံဥဆိုး၏အကြောင်းကိုစုံတင်စွာခပ်ပြီးသောအခါတွင်ဥဆိုးသည်ကြောက်စီငွေတမျောင်းကိုဘယ်နည်းနဲ့မှခုံးမိသူမဟုတ်ဟုဥဆန်ရှာထင်မြင်သဘောရရှိတော်သည်။ဥဆိုးသည်ဥစ္စာပစ္စည်းကြွယ်ဝချမ်းသာသည်ဖြစ်၍ခန့်ညာတင့်တယ်ပျော်ဝဲကောင်းသောအိမ်တွင်တမယာကြေးကျွန်အချွေရန်အပြည့်စုံနှင့်အလွန်တရာစိတ်ပျော်ရွှင်ပုံရရှိဖြစ်လေသည်။ဥဆန်ရှာလည်းဥဆိုး၏အိမ်မှထွက်လာသောအခါတွင်ဥဆိုးကဝင်းပေါသို့တိုင်အောင်လာ၍နှုတ်ဆက်လျက်ဥဆန်ရှာက။ဘော်ဒါနှင့်ဥဆိုး၏ကျုံမနှက်ပြန်ပြန်လာခဲ့ပါဦးမယ်။မိသင်္ခါချင်းတဦးနဲ့တဦးတင့်မြန်ချင်းကိုထိခိုက်တဲ့အရာတစ်ခုတော့ပြောပြလိုပါရဲ့ဗျာ။ဥဆန်ရှာကထိုသို့ပြောသည့်အခါတွင်ဥဆိုးမှာအံ့အားသင့်သူတို့ဖြစ်၍တော်တော်လည်းရီမောကဖြင့်။ဥဆန်ရှာ၏တနင်္ဂနွေကျုပ်ကလည်းမိတ်ဆွေပြင်နိုင်မနေတတ်ပါဘူးဗျ။ကုစမေးပါပဲ။မနေ့ပြန်ကြရင်တော့ကျုပ်အလုပ်ကတော့များအောင်ပါဗျ။မြောက်ပြင်ကိုတော့ရောက်အောင်ပဲဗျ။ဘူးတုဒ္ဒအတင်းတစ်ခုတချို့မကိစ္စနဲ့ပတ်သက်လို့ဟောပြောပွဲတွေရှိနေပါသေးတယ်။ဒါ့ပေမဲ့ဥဆန်ရှာနဲ့တော့တနင်္ဂနွေလောက်စကားပြောဖို့အချိန်ပေးရမှာပေါ့လေ။တို့တို့ပြောဆိုလေရ။နောက်နေ့9နိုင်ရဲ့အချိန်တွင်တွေ့ဆုံရတဲ့အချိန်ဆိုပြီးရင်ဥဆန်ရှာလည်းပြန်လာခဲ့ရတော့သည်။ချင်းဆိုကလေးတိုင်နောက်နေ့တွင်ဥဆိုးရဲ့အိမ်သို့ဥဆန်ရှာရောက်သွားလေရ။စာကြီးကန်းတွင်နိုင်ရဲ့ဥဆန်ရှာအိတ်ခံနေသည်။ထိုစာကြီးကန်းတွင်စာအုပ်ပေါင်းများစွာရှိသည့်ပြင်ရှေးမင်းအဆက်ဆက်ကအသုံးဆောင်များနှင့်ထူးဆန်းအဝယ်ကောင်းသောအရာများဖြင့်လည်းလှပတင့်တဲ့ရှုကျင်ဝယ်ကောင်းစီစဉ်ခင်းကြီးရထားသည်ကိုလည်းတွေ့ရှိရလေသည်။ဥဆန်ရှာသည်ထိုင်ကုန်ပေါ်တွင်ထားလိုက်ပြီနော်။ဒီလိုပြောဆို၏။ကျုပ်လာတဲ့ကိစ္စကတော့ချမ်းမဟုတ်ပါဘူး။ဒါပေမဲ့ပြောရမှာတော့ခမောက်ကိုအလုံးအာဏာစရာဖြစ်နေပါလေ။ထိုချင်းတွင်ဥဆုမှာအလိမ့်မသူမျက်နှာမူ၍ထိုင်နေသဖြင့်၎င်း၏အမူအရာမျက်နှာကဲကိုဥဆန်ရှာလည်းကောင်းကြီးအကဲခံနိုင်ပြီသည်ဘလို့အာဏာစရာများလေဗျာကျုပ်ခမောက်ကမနေ့ကပြောခဲ့တဲ့အတိုင်းပဲလေဗျာမိတ်ဆွေချင်းချင်းတင့်မြတ်ချင်းကိုထိခဲ့တယ်ဆိုတဲ့အကြောင်းပေါ့ဗျာဥပောက်ထက်ကိုဆိုလိုပါတယ်ဗျာဟိုဒီလိုမပြောပါနဲ့ဗျာကျုပ်တို့တို့ဦးနဲ့တူကညီကိုအရင်လိုပဲခင်မင်နေကြတာဗျာခမောက်ကဗာများကြားခဲ့ရလို့လေခမောက်တိရရှိရင်တော့ဂရိရှိရဲ့အတိုင်းပြောရတာပေါ့ဗျာဒီလိုပြောဆိုရင်ဥပဒေစီမှာကြောက်စီငွေတမျောင်းချောင်းရှိရဆိုတာခင်ဗျားသိတယ်မဟုတ်လားဒီတမျောင်းကရှာမရှာရတမျောင်းပဲဗျတပင်ရွှေကြီးကိုယ်တိုင်အမြဲကန်တမျောင်းလို့ကြားရပါတယ်မှန်ပါတယ်ဗျာဥဆန်ရှာကြီးဒီတမျောင်းအကြောင်းကိုလည်းကြုတ်သိပါတယ်ဗျကျုပ်တွေ့ရဖို့ရရှောင်းပစ္စည်းတွေမှာတော့ဒီတမျောင်းကအတော်ပဲထူးခြားပါပဲဥပဒေကသာသူတို့ဘိုးဘေးဘီပင်ကစဉ်းစားလာတဲ့ပစ္စည်းဖြစ်လို့အမြဲတမ်းလို့ပြုထားတာပါဗျာဒီကြောင့်ဟိုတာသူကကျုပ်ကိုပြောလို့ရှိရင်တော့ကျုပ်ကိုအဲ့ဒီတမျောင်းကိုရောင်းဖို့ကျုပ်ကပြောရင်းပါပဲဗျာရင်တို့ဥဆိုးကပြောသည့်အခါတွင်ဥဆန်ရှာသည်စစ်စစ်ကြည့်၍အကဲခက်ကစိတ်ထဲမှလည်းဒီလူကြီးသည်အကဲ၍သာငါ့ကိုလိန်လေပြောနေခဲ့ရင်လောကမှာဒီလူကဲ့သို့ဟန်ဆောင်နိုင်သူရှိမှာမဟုတ်ဘူးဟုတွေးတော်ပြီးနေဥဆိုးမျက်နှာကိုထပ်၍အကဲခက်ပြန်နေတော်သည်သို့တော်ထိုပုဂ္ဂိုလ်ကြီးသည်မမှန်သောစကားကိုဆိုကြောင်းအနှင်းငယ်များမှပြကြည်သူပြည့်ဥဆန်ရှာသည်မျက်နှာကဲခက်နေတမျိုးတမီလှဲ့၍ဆန်းအောင်မည်ဟုအကြံဖြစ်ပြီးနောက်ဥဆိုးမျက်နှာကိုစိုက်ကြည့်လျက်ပြောပြသည်မှာဒါဆိုတော့ဝင်မင်းပြောပြတော့မှာဗျာအခုကျုပ်ပြောရဲ့အဲ့တမျောင်းကသခိုးခွက်ခံလိုက်ရပြီဗျာထိုကောင်ရင်ဥဆိုးသည်အံ့အားတင်တော်ပြီနော်ဘလို့သခိုးခိုးသွားပြီ
ဘယ်လိုကလဲဗျဘယ်နဲ့ခိုးခိုင်းရပုံလဲပြောစမ်းပါဦးဗျဟုတ်ပါတယ်ဗျတခုခိုးတော့ပါပြီဥပါထက်အိမ်မှာဖျားကူးစုပူဇော်တဲ့ညကပါဘယ်လိုပဲပုံခိုးတယ်ဆိုတော့မသိရသေးပါဘူးဗျကျုပ်ကတော့အန်အားစင်သွားတာပဲဗျဟုတ်စေချာကြီးဒီကြီးကတော့အတော်ကြီးတယ်ဗျတပြောင်ကလဲတာမညာမဟုတ်ဘူးဗျအဖိုးဖြစ်နေအောင်ကိုတန်ဖိုးကြီးရတယ်မျိုးဗျဟုတ်ပါတယ်ဗျခိုးရတဲ့ခိုးကတော့ရှေးအောင်ပစ္စည်းတွေပါရင်သိမယ်မဟုတ်ပါဘူးတသက်ရသလောက်နဲ့ရောင်စာကိုခိုးတာပါပဲဖျားကြမှာလို့ဗျာကြောင်းတဲ့ငွေနဲ့ကိုရောင်စောက်တဲ့တော်ဖြစ်ပါစေနဲ့ဗျာဦးစိုးကြီးကျွန်တော်ဖြင့်ရောင်စားလိုက်မယ်လို့အောင်းမိတာပဲရောင်စောက်တဲ့ပစ္စည်းများကိုလိုက်ခိုးရလို့ကအပုံကြီးပဲရှိတော့ဥပါရကတော့လုံးဝကိုနှမျောနေရှာပါလေဗျာကျုံလေအဲ့လိုပျော်စင်မလားပျောက်တာကိုပေါ်အောင်လို့ဓမြောင်ကိုပြင်အောင်လို့စူးစမ်းနေတာပဲဗျာဖျားကြမှာလို့ဗျာပြင်ရပါစေဗျာကျုံလေကုညီနေတဲ့ဘက်ကကူမပါဗျာဥပါထက်ပြောတဲ့အတိုင်းဆိုရင်တော့ဦးစိုးကဓမြောင်ကိုကြည့်ပြီးအကျိုးအကြောင်းပြပြနေတဲ့အခါမှာအပြစ်သက်အတော်များရလို့သိရပါတယ်။ဘသူတွေဆိုတော့ကျွန်တော်ကိုပြောစေချင်ပါတယ်ဗျာ။အဲ့လိုတော့ပြောလို့ပြောလို့မထင်ဘူးဗျာ။ကျုပ်ကလည်းမန္တလေးကထွက်ပြီးပကံညောင်ဦးပြည်မျိုးစားတဲ့မျိုးတွေကိုလက်နေရဆိုတော့ဗျာ။မိသင်္ဃာတော်တော်ပြလောက်ကိုမိသလောက်ဖြစ်သွားတယ်ဗျာ။လူမြင်သူတို့ဆိုပေမဲ့နာမည်တော့မသိရလူကများတယ်ဗျာ။ဟုတ်ပါပြီဗျာ။ဒီပြကျွန်တော်သိရပြန်တာကအဲ့ဒီညတော်ကညင်လေးအတော်နဲ့တော့ဦးစိုးကဓမြောင်ထားတဲ့ခန်းထဲကိုရောက်နေပြီးကြည့်နေတဲ့ခိုင်မှာဥပါဒကခန်းထဲကိုဝင်လာတယ်ဆိုဗျာဟုတ်ပါတယ်ဗျာအခန်းထဲကိုကြုတ်ထပ်ပြီးရောက်သွားပါတယ်တကယ်လို့ဦးစိုးကပြန်ပြောပြီးတော့ခါရီဦးစံရှာဘာဆိုလို့ဒီကိုတည်တည်ဖြစ်ဖြစ်ဦးစံရှာရဲ့ကဲကိုခက်လျက်မျက်နှာကိုစိုက်ကြည့်လျက်ရှိသည်ဒိုကောင်ရင်ဦးစံရှာသည်လည်းအရေးကြီးသည့်အချက်ကိုရောက်လာသည်ကိုသိရှိ၍မေကွန်းထမှန်ထုတ်ခဲ့ရင်အဟုတ်အမှန်သိနိုင်ရန်နမိတ်လက္ခဏာမြင်နိုင်ရသည်ဟုအောင်မေ၍ဦးစံရှာကမေးမြန်းပြန်သည်မှာဒါဆိုရင်ဦးစိုးကြီးယတိပြမေကွန်းတို့ခုတော့မေးရအောင်ပါပဲဓမြောင်းကတစ်ခါထပ်ပြီးဟိုညကကြည့်ပြီးရတော့မှာတစ်တာတွေကိုဦးစိုးပြန်ထည့်ခဲ့ပါသလားဗျာကျုပ်အသေးချာထည့်ခဲ့ပါလေဦးစံရှာကြီးယုံမားစရာလုံးဝမရှိပါဘူးကျုပ်ကိုဥပါဒကမတင်ကြဘူးလေဦးစိုးသည်ဦးစံရှာ၏မေးကိုကြားသည့်အခါတွင်ဒေါသဖြစ်ပုံရနေလေသည်ဦးစံရှာသည်၎င်းစစ်စုံနေသည်ကိုသိတော့လေကိုရင်းစံတရားရှိတာပြီးမိမိစိတ်ကိုမိမိဖြေရလေသည်ကျွန်တော်ပြောပြပါမယ်ဗျာဥမာဒီခန်းထဲကိုခမရရဲ့စစ်စုံငယ်ချင်းတယောက်ကလာတယ်ဆိုပါတော့ဗျာအတန်ကြာအဲ့ဒီငယ်ချင်းမိတ်ဆွေကခမရအမြင်တော်ထားတဲ့အရာတစ်ခုကိုအတူသိနေတဲ့စိတ်ဖြစ်တယ်ဆိုတာသိပါရောဗျာနောက်နေ့ကျတော့ခမရမိတ်ဆွေရဲ့အရန်တို့ချင်းတဲ့အရာတစ်ခုကပျောက်သွားတယ်ဆိုရင်ဘယ်လိုတွေးစားပါမလဲဗျာဦးစံရှာဘာလို့ဆိုရလဲဆိုတာကျုပ်သိပါတယ်ဗျာဒီမှုမှာကျုပ်ကိုတခုအယူခံရတာပေါ့လေကျုပ်ကိုယူမယ်ဆိုတဲ့ယူစရာအကြောင်းဖြစ်လာတာပေါ့ဗျာအများသိတဲ့အတိုင်းဆိုရင်ဖြင့်အိညာကကျုပ်ကတမျောင်းကိုနောက်ဆုံးကြည့်ရသူဖြစ်ပါတယ်ဒီနောက်မှာလည်းတမျောင်းကပျောက်သွားရတယ်ဒီတော့ကျုပ်ယူမယ်လို့ပဲတွေးကြမှာပေါ့ဗျာသို့တော်တော့ထောက်အောင်ဆက်ရှာကြီးဒီတမျောင်းကိုသတ္တတိုင်းမှာကျုပ်အသေးချာပြန်ထိတ်ခဲ့ပါတယ်အဲ့နောက်အခန်းကားကိုဆေးပြီးကျုပ်လည်းထွက်လာခဲ့ပါတယ်အဲ့ဒီကစာပြီးနောက်ကိုဒီတမျောင်းကိုကျုပ်တစ်ခါမှမတွေ့ခဲ့ပါဘူးဗျာဒါဆိုရင်ဦးစိုးအဲ့ဒီခန်းထဲမှာရှိစဉ်ကအခြားလူများကဝင်လာသေးသလားမလာဘူးလို့ထင်ပါတယ်အဲနေုံနေုံအင်းကျုပ်တတိယပြီဓမြောင်ကိုကျုပ်ကြည့်ရုံမှာဥပါထက်ရဲ့အစီအကံတယောက်တော့ဝင်လာတယ်ဗျသူကြည့်ရတော့အတုံရှင်နဲ့ရိုးရိုးရိုင်းရိုင်းနဲ့ဗျအရက်တွေမူလာပုံရတယ်ကျုပ်ကစကားပြောမလို့လောရောသူကဝင်မင်းပါလားရှိမဲမသိလို့ပါဆိုပြီးတော့ချက်ချင်းပဲအခန်းမြေကိုထွက်သွားတယ်ဗျကျုပ်ခန်းထဲကထွက်လာခဲ့တော့အဲ့ဒီအစီအကံကိုလှေကားအဆင့်တက်သွားရနေတော့တစ်ခါတွေးပြန်တယ်ဗျအဲ့တော့ဦးစိုးကသူ့ကိုစကားပြောသေးလားဗျမပြောမိပါဘူးသူကလည်းကျုပ်ကိုဘာမှမပြောပါဘူးဤမြောက်ခန့်စုံစမ်းပြီးတော့ကားရင်ဦးစံရှာသည်ကောင်းစွာသိရှိရသည်မှာဥပါထက်ဆွဲချက်သည်အမှန်မဟုတ်ထိုးသွဆွဲခံရသည့်အတွက်ဦးစိုးမှာစိတ်လက်မကောင်းဖြစ်ရှာပြီးလင်ထိုးရင်းနဲ့လုံရန်ရှိသမျှသောအလုပ်တို့ကိုမလုပ်မိပဲဥပါထက်စီတို့တော့ရွေးမေးမြန်းမိဟုရှိရာဦးစံရှာကတောင်းပန်ရထားပြီးမတော်ပြေရှိနေတော်သည်တို့တော့ဦးစံရှာကဤမှုကိုပေါ်ပေါ်အောင်စုံစမ်းပေးမိအကြောင်းမှစာပြီးမိမိမရှိရပဲလည်းနဲ့စိတ်စနှောင့်စင်မရှိတဲ့အကြောင်းကိုဦးစံရှာကပြောသွားတော့ခါရီမှာဦးစိုးမှာစနေလုံးချမ်းသာရာရရတော်သည်အချို့သူတို့သည်လူတယောက်ဤကုံတဲ့င်းကိုညှို့နှိုင်းအောင်အတွက်မကောင်းတဲ့င်းများလွင့်တက်လျက်ရှိကြသည်ဤမှု၌အကြောင်းဖြစ်လာရပုံမှာဦးစိုးကသာမယုံသင်္ကာရှိသည်ဖြစ်ရကရင်းကိုမုံထမ်းမလို့သူများကလည်းတစိ့ကိုတည်းအိတ်လို့ရေးပြောကြရင်များယုံမှားဝယ်ရမှရှိကြဦးဘတ်ထိုင်အိမ်သူဦးစံရှာပြောသွားခါရီမိမိစုံစမ်းခဲ့သည့်အကြောင်းအများကိုသိချင်ရှာလိမ့်မည်ဟုသဘောပိုက်ပြီးဥပါဒတ်ရှိရာကံတခါတွေဝင်သွားပြီးနောက်ပြန်ပြေးပြောပြသည်မှာဥပါဒတ်ကျုပ်ပြောတာကိုယုံမှာတော့ဗျာဦးစိုးကတော့ခင်ဗျားထင်တယ်လို့မဟုတ်ပါဘူး
ဒီဝင်မင်းပေါ်မှာဘလို့မှသဘောမရှိဘူးကျုပ်ကတောင်းပန်ချင်လို့ပါလေဗျာဒါပြည့်ဦးဆန်ရှာရေတခုကဘာတူလဲဗျာဒါတော့ကျုပ်မကြောက်ရွံ့တွန်းကပြောပြပါမယ်ဗျာစိတ်သာချနေပါဒါနဲ့စကားမဆက်ပြအောင်ဥပဒေရဲ့အိမ်မှာယောက်ျားလေးအစီရင်တယောက်ရှိပါသလားဗျာရှိပါတယ်ဦးဆန်ရှာကြီးအော်အဲ့ဒီအစီရင်ကိုဥပဒေကနှင်ချခဲ့တယ်ဆိုဟုတ်ရဲ့လားဗျာဟုတ်တယ်ဗျာဦးဆန်ရှာကြီးဖျောင်းကူးစုကြွေးပြီးတဲ့နောက်တော့တရက်မှာပဲဗျာအရသောတာတွေ့ရတဲ့အလောက်ကထုတ်ပြလိုက်တာပဲဗျာအရင်မူးတော့တွေ့ရညာကလည်းသူ့ကိုကြောက်အတော်ဆူပူလိုက်သေးတယ်ဗျာအဲ့ဒီအစီရင်နာမည်ကဘာလဲလေဗျာနာမည်ကဖိုးမင်းနေအဲ့ဒီစီရင်ကိုဘယ်ကနေရခဲ့ရလဲရွှေဘူမျိုးကစဉ်းစားနေပြောတယ်ဗျာကျုံမစတဲ့ဦးကခေါ်ရနဲ့လက်ခံထားမိတာပဲဒါဆိုတော့ဥပထက်ကြီးအဲ့ဒီဖုံးမင်းဆိုတဲ့အကောင်မတမန်ကိုခုရလို့မှတ်ပြီတော့ဗျာဥစ္စာချက်ကဘလို့သိရတာလဲအမှုတော်အမှုလောက်ကိုစဉ်းစားကြည့်လို့သိရတာပေါ့ဗျာဒါဖြင့်ကျုပ်ဥစိုးဆွဲမိတာကောင်းကောင်းကြီးမှားနေပါပဲဗျာဒါတော့ဥပထက်ကြီးဘာသူမဆိုအဲ့လိုပဲဆွဲမိမှာပဲဗျာအမှုအတော်လောက်ကထင်မှားဖို့ဖြစ်လာတာပဲအခုအဲ့ဒီအစီကံဖုံးမင်းမှာရှိရဆိုတော့သိပါသလားဒါတို့ကြုံမသိဘူးဗျ။ရှိုင်းတို့တွေ့စရာအကြောင်းရှိရပဲ။ဒီကောင်ကအိမ်မှာခိုင်းရတဲ့ငွေမာကြီးတောင်ကြိုက်နေရတော့ကြားရတယ်ဗျ။ဒီတော့ဒီအိမ်ကိုမလာဝဲနဲ့ဘလို့မှမနေနိုင်ဘူးဗျ။ကြုံဝင်မကိုလည်းဒီကောင်ရဲ့အကြောင်းမင်းများကြီးကိုပြောထားရအောင်ပါပဲ။ထို့နောက်နိုင်ဝခန့်များကြသောခါတွင်ဥပါထသည်ဥစံရှာရှိရသောလာပြီ။ဖိုးမင်းသည်သူ့ရည်စားထံသို့ယခုအခါမှာမာနီလျက်ရှိသူကိုစားစောင်းလာပြီးပေးသည့်အကြောင်းများကိုပြောပြလေသည်။ရည်စားကိုခူးရလိုက်ရန်အကြောင်းအကယ်၍သာခူးရလိုက်ခဲ့ပါလိမ့်။အောက်ပြည်သူမိသားနှင့်စုံစည်းပြီးနောက်စီးပွားရှာကြံစားသောက်မှုအကြောင်းများလည်းစာရင်းပါရှိသည်တို့ရောင်းတဲ့ငယ်မာကလေးသည်ဥပန်းတက်၏သာသမီများနှင့်မခွဲခွာနိုင်အောင်ခင်မင်တို့တောင်းသည်ဖြင့်အောက်ပြည်ရွာသို့ကိုးရောင်းလိုက်သည့်အကြောင်းစာပြောင်းရေးသားသည်ဟုဥပဒေကပြန်ပြောပြလေသည်ဦးစံရှာလည်းဖုံးမင်းထံသည့်အရာကိုကိုယ်တိုင်တော်ရေးစုံစမ်းလျက်ဖုံးမင်းသည်အမရပူရာမျိုးရှိမြို့ပိုင်အိမ်၌အစီကံလုပ်ရနေသည်၎င်း၏ခြံသို့ထွက်ရေးသွားကြောင်းသူ့ညီနှင့်အတူနေမည်ဟုကြားသိရကြောင်းသတိချင်းသိရှိရသည်ဒေါကောဥစံရှာသည်မြေသာစီ၍အမရပူရာမျိုးတို့လိုက်သွားလေတော့သည်အမရပူရာတို့ရောက်လျင်ဥစံရှာသည်တခါဘူးမြမရောက်ဘူးတော့အရည်တားဖြစ်သည်ဖြင့်စုံစမ်းမင်းမြန်းတော့ရင်မကြမီနိုင်ပင်မြို့ပိုင်၏အိမ်သို့ရောက်ရှိသွားတော့သည်ဒေါကောရင်မြို့ပိုင်သည်ရုံ၌ရှိသည်ဖြင့်နောက်ပေးအစီကံဆောင်တွင်လူလေးငယ်အောင်ထိုင်၍စကားပြောသည်ကိုတွေ့ရှိရသည်ဥစံရှာသည်လည်းတခါလေထူထူဆူဆူရသို့ဝင်သွားလေရာဖိုးမင်းကိုပပင်းမှာတိုးမိရတော့သည်ပလိအမှုရန်တယောက်ကလည်းအခန့်အသင့်ပင်ရှောက်လာသည်ကိုမြင်သဖြင့်ဒိုပလိသားကိုခေါ်၍ဖိုးမင်းအားအဖမ်းခံရတော့သည်ဖိုးမင်းဆိုသည်မှာအသက်22နှစ်ခန့်သာရှိသေးသည်မိမိအားထိုသို့လက်ဘူးတစ်ချက်ဖမ်းပြီးတော့ခေါ်ရင်ယုံတည့်ရစကားမှပြောနိုင်ရှာပဲအံ့အားသင့်၍တော်ခဲ့တော့သည်ဤရမဥစံရှာကအဖေတို့ကြောင့်ဖိုးမင်းအားဖမ်းစရာကြောင့်ပြောသောခေါ်ရင်ဖိုးမင်းကလည်းငွေတစ်မြောင်ကိုမိမိပင်ခိုးယူမိပါသည်ဟုဖြောင့်ဆိုပေးရတော့သည်တို့ရမြောင်သည်မြေမြအဖိုးရံသည့်အကြောင်းကိုကြောက်စာဝင်ဦးစိုးကကြည့်၍ပြောနေစဉ်မိမိသည်ချောင်းဝင်ထောင်နေသည့်အကြောင်းကို၎င်းအခန်းတွင်ကြောက်စာဝင်မင်းတစ်ယောက်တည်းရှိစဉ်မိမိသည်စောင့်ရိပ်ပုံနေပြီးနောက်ကြောက်စာဝင်နှင့်သွားသည့်နေတစ်ပြိုင်တည်းအခန်းသို့ဝင်၍တမြောင်ကိုတားထဲမှထုတ်ယူခဲ့သည့်အကြောင်းကို၎င်းဒုနောက်မိမိကိုအလုံးမထုတ်ပြန်အောင်ထုံညာတွင်ပင်အရက်တောက်၍အိမ်တွင်စူခဲ့သည့်အကြောင်းများကို၎င်းဖိုးမင်းကဥစံရှာထုတ်ဖော်ပြောပြလေတော့သည်ဒုနောက်တစ်ပန်းဖိုးမင်းသည်ကျောင်းစီကိုဒမြောင်ကိုခိုးယူမိသဖြင့်မြားစွန်ဝန်းနေမိသည့်အကြောင်းပြောပြသည့်ပြင်ဒမြောင်ကိုလည်းဥစံရှာ၏လက်သို့အပ်ပြီးနောက်မိမိအားနောင်လူဘဝဆုံးအောင်အကျိုးရအကျိုးပြန်ဖြစ်စေရန်အတွက်ဆောင်ရွက်ကင်မဖို့ရာတောင်းပန်လေသည်ဥစံရှာသည်လည်းထိုသို့အဖိုးတန်သောကျောင်းစီသားကိုဥပါဒတ်စီသို့အမြန်ပို့၍ဖိုးမင်းကိုလည်းခက်တခဏချုပ်ယုံများသာချုပ်စေခြင်းသောစိတ်ဆန္ဒဖြစ်လျက်ရှိတော်သည်ထိုသို့စိတ်ဆန္ဒရှိသည့်တိုင်ဖိုးမင်းကိုအမရပူရနာ၏ချုပ်ယူထားလျက်ရှိစဉ်မင်္ဂလာမျိုးတို့အလင်းမြန်လိုက်ရသွားပြီနော်ဥပထက်အားဓမြောင်ကိုအပ်ပေးလေတော်သည်ဥပထက်စီလည်းအလွန်တရာဝမ်းမြောက်ဝမ်းသာဖြစ်ပြီးမိဓမြောင်ကိုခိုးဥသောဖုံးမင်းပေါ်၌တစုံတရာမလုပ်လို့အပြစ်မှချမ်းသာပေးစီလိုကြောင့်နေဥစံရှာပြောကြလေသည်ဖုံးမင်းသည်လည်းမိမိပေါ်၌မိတို့အပြစ်ပေးခံပြီးအကြောင်းကိုပထမအစမတွေးမိပဲပစ္စည်းဥသာမှတ်၍ယူခဲ့မိသည့်လက္ခဏာရှိပေသည်ထို့ပြင်ဤမှုမှတပါအကြာအမှုခင်များနှင့်ပတ်သက်၍ရုံးမြကနာသို့မရောက်စဘူးဥပါထက်အင်းရလည်းမယုံဖြောင်းသောအရာများလောက်ခဲ့ဘူးသည်ဟုမကြားမသိရဘူးကြီးဒွန်ငယ်ဤမိဘဆွေများစီဆင်းရဲနံပါတ်ကြတော့လေရိုးသားဖြောင်းမှန်ကြလေသည်ရင်းစုံဖြစ်သောကြောင့်မမသောရှင်နေမသေးသောစေသမားမရှိသကဲ့သို့တခါတရံမှားမိသည့်အပြစ်မှလွတ်တည်သည်ဒ
တခါတည်းလူမိုက်စင်းသွင်း၍ထောင်သွင်းအကျဉ်းထားစီရန်မသိဟုဥဆန်ရှာခွင့်သဘောရရှိရသည်ဥပါထက်ကလည်းအမှုမဆွဲဘဲဂတဲသူမိမိကိုယ်တိုင်သွား၍ကယ်ဆယ်ခဲ့ပြီးလင်မိမိအရင်တစ်ဖန်လက်ခံထားသည့်ပြင်ဘုံမင်းနှင့်ကြံ့ရရှိသည့်မိမအစီကံလည်းထိမ်းမြားပေးစားလိုက်ရသည်ထို့ပြင်ဓမြောင်ပျောက်ဆုံးသည့်အတွက်အလွန်တရာမှချစ်ခင်ကြသောမိတ်ဆွေနှင့်ဦးဖြစ်သည်ဥဆိုးနှင့်ဥပါထက်တို့သည်ရောင်းရောင်းစကားပြောပဲအတန်ကြာနေကြပြီးနောက်ရှေးကားထက်ပင်ပေါ်ပြီးတဦးကိုတဦးချစ်ခင်လာကြတော့သည်ဦးဇန်ရှာလည်း၎င်းမှုကိုစုံစမ်း၍ပေါ်ပေါ်သည့်ခါမှအားလခွင့်ရသည်နှင့်မန္တလေးတောင်အစရှိသည့်တို့ကိုဥပါထက်ဦးစိုးတို့၏အိမ်သားများနှင့်အတူဖျားဖို့တော်ကြ၍မန္တလေးမြို့တွင်အတော်တန်နှံ့ဆက်စွာလဲပဲပြီးနောက်တနေ့တွင်မူရန်ကုန်မြို့သို့ပြန်လာခဲ့ရတော့သည်ဤဝတ္ထုကို1931ဩဂုတ်လတုန်းကဝိမြမမဂဇင်းအတွင်းကားအမှတ်ကမြန်မာပြည်မူအတွင်းနှင့်နှလုံးလှမ်းမှုအတွင်းနှစ်တွင်ဖော်ပြခဲ့ပါသည်။နားဆင်ကြပေးသမျှအားလုံးကိုကျေးဇူးများတင်ရှိပါရပါ။ကျွန်တော်ကတော့တင်ဆက်သူကျော်သူလိုင်းပါ။